Hello, အားလုံးပဲမင်္ဂလာပါဖိုးဖိုးမန်ချန်ကနေကြိုဆိုပါရစေ။ Premier League ပွဲစဉ်34ရက်လက်ကျန်ဖြစ်တဲ့စပါးနဲ့ Manchester City တို့ကစားဖို့ရှိတယ်ပေါ့။ဒီပွဲစဉ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ထုံတမ်းနိုင်မယ့်ပွဲကြိုသုံးသပ်ချက်တွေကျွန်တော်ဆွေးနွေးကြည့်အောင်ပေါ့ဗျာ။ဆိုတော့ပွဲစဉ်34မှာလက်ကျန်3ပွဲတည်းရှိပါတယ်။စပါးကအင်္ဂလန်မှာ Manchester City နဲ့လက်ခံကစားရမယ်။ Brighton ကအင်္ဂလန်မှာ Chelsea နဲ့ကစားရမယ်။ Manchester United ကအင်္ဂလန်မှာ Newcastle နဲ့ကစားရမယ်ပေါ့။ဆိုတော့မနေ့ပြန်ညပေါ့နော်ကျွန်တော်ကအင်္ဂါနေ့ညဗုဒ္ဓဟူးမနေ့တနားဤကွဲမှာတော့စပါးက Manchester City ကိုလက်ခံကစားရမယ်အင်္ဂလန်မှာ။ဒီပွဲကစပါးအတွက်ကော Manchester City အတွက်ကောတော်တော်ကိုအရေးကြီးတဲ့ပွဲပေါ့။တော်တော်ကိုအရေးကြီးတဲ့ပွဲပေါ့။တည်ရဆိုလို့ရှိရင်တော့ဂျားတွေကအာဆင်နယ်ကစားမဲ့အနေထားပေါ့ဗျာတိုးတော်လည်းပဲလက်ရှိစပါးကသူတို့အနေနဲ့ပေါ့နော်မဟာပြိုင်ပဲလောလောဆယ်စပါးတင်းရဲ့ပြိုင်သက်တွေတော်တော်များများနှီးပါးကတော့လုံးဝဒီပွဲကိုရှုံးညင်ညာတဲ့သူကများတယ်ဘာလို့လဲဆိုတော့သူတို့နဲ့အာဆင်နယ်ရဲ့ဂျားတွေကလုံးဝခါသီးတဲ့ပြိုင်ဘက်ကိုသူတို့ကအနိုင်မရစေချင်ဖလားမရစေချင်ကြဘူးအများသူကပါနော်ဖလားမရစီညာတယ်ပဲတချို့အနေငယ်တော့သူတွေကြတော့လေโอเคရတာမရတာကငါတို့ကိစ္စမဟုတ်ငါတို့ဥရောပချန်ပီယံစ်လိဝင်ခွင့်ရဖို့အခွင့်အရေးရှိဖို့လိုတယ်ဆိုတဲ့ပုံစံမျိုးနဲ့ဒီပွဲမှာ City နဲ့တွေ့တိုင်းအိမ်ဝင်းမှာအตาရလေးရှိတဲ့နေထားကိုသူတို့ကလည်းအနိုင်ရချင်ကြတာ Manchester City ရဲ့ဘက်ကတော့ရှင်းရှင်းလေးရယ်မင်းတို့နိုင်ရင်ဖလားဟာမင်းတို့အတွက်အချိန်ကြီးအရန်ကောင်းသွားပြီဆိုတာပဲ Arsenal ဟာတက်နေတယ်များသူတို့လှုပ်ရှားရှိတဲ့ပွဲစဉ်ကိုသူအနိုင်ရသွားပြီဆိုတော့ Manchester City ကခြေချိုတာနဲ့ Arsenal ဟာအချိန်ကြီးတအားကောင်းသွားပြီလက်ကျန်ပွဲစဉ်တပွဲကလည်းကျွန်တော်အာဆင်နယ်အတွက်ကသိပ်ပင်မဲတော့မဲ့နေထားမဟုတ်တယ်လို့သုံးမှတ်အပြစ်ရမဲ့နေထားမျိုးဆိုတော့စပါးနဲ့ပွဲစဉ်မှာမန်ချက်စတာစီးတီးအတွက်ကဖလားအတွက်နိုင်ကိုနိုင်မှကျွန်တော်တို့ဖြစ်မှာဒီနေရာမှာကျွန်တော်တို့စပါးကအခုလက်ရှိဒီနေ့ညကစားမဲ့ပေါ့နော်အက်စတွန်ဗီလာနဲ့လီဗာပူးရဲ့ပွဲစဉ်ကိုကြည့်ပြီးတော့စပါးဘာလုပ်မလဲပေါ့စပါးဘယ်လောက်ထိအားဖြည့်ကစားလာမလဲဆိုတာကျွန်တော်တို့ကြည့်ရမှာဘာလို့လဲဆိုတော့ဒီညမှာတကယ်လို့နော်အက်စတွန်ဗီလာနဲ့လီဗာပူးရဲ့ပွဲမှာပေါ့နော်အက်စတွန်ဗီလာနဲ့လီဗာပူးရဲ့ပွဲမှာတကယ်လို့မြန်ကျွန်တော်တို့လီဗာပူးကကျွန်တော်တို့အနေနဲ့နိုင်နေဆိုလို့ရှိရင်တော့စပါးအတွက်ကโอเคငါတို့အက်စတွန်ဗီလာကိုလုံးဝနိုင်ဖို့အတွက်နော်အက်စတွန်ဗီလာကိုကြော်ပြီးတော့ချန်ပီယံစ်လိဝင်ခွင့်ရဖို့အတွက်သူတို့အမှန်ကန်ကြိုးပမ်းမှာအခုလက်ရှိစပါးက36ပွဲကစားထားတဲ့ချိန်မှာ63ပွဲရထားတာတကယ်လို့အက်စတွန်ဗီလာကညပွဲမှာသူတို့ရှုံးမယ်ဆိုလို့ရှိရင်ဒါသူ68ပွဲဆိုတော့စပါးမှာသူတို့ကိုမှီဖို့အတွက်အခွင့်အရေးကရှိပါတယ်ဆိုတော့တကယ်လို့အက်စတွန်ဗီလာကနိုင်သွားလို့ရှိရင်တော့ရလကပို့ပြီးတော့မှန်းဖို့လွယ်သွားလိမ့်မယ်လို့ကျွန်တော်ထင်တယ်တိုးတော်လည်းပဲဒါပရူရီကန်နေတဲ့နေသားဖြစ်တဲ့ဘသူ့ကိုတော့ရှုံးအောင်ကန်ဘသူ့ကိုတော့နိုင်အောင်ကန်ဆိုတာမျိုးတော့ကျွန်တော်မရှိပါဘူးဆိုတော့ဒီညလီဗာပူးသင်းနဲ့ပေါ့နော်အက်စတူမီလာရဲ့ပွဲစဉ်ရဲ့ results ကနယူစပါဘလောက်ထိယုံလာမလဲဆိုတာကိုတွေ့ရလိမ့်မယ်လို့ထင်တယ်စပါအတွက်ကတော့ဘသူဖလားရတာမရတာတဲ့ကိုတိုင်ချန်ပီယံစ်လိဝင်ခွင့်ရမယ်အခွင့်အရေးကိုသူတို့ဖန်တီးနိုင်ဖို့သူတို့လိုတယ်ပေါ့ဆိုတော့ဒါကတော့လက်ရှိစပါနဲ့ပတ်သက်လို့ပေါ့ဗျာဆိုတော့စပါကလက်ရှိမှာကျွန်တော်ဒီနောက်ပိုင်းပွဲစဉ်တွေကိုကျွန်တော်ကြည့်ကြည့်ရမယ်ဆိုလို့ရှင်စပါအနေနဲ့ပြီးခဲ့တဲ့နေ့မှာသူတို့တွေဘန်လီကို2ဂိုးတကူနဲ့နိုင်ပြီးတော့ဘန်လီကိုတန်းစင်းခိုင်းလိုက်တယ်ပေါ့ဗျာတန်းစင်းလာခိုင်းလိုက်တယ်ပေါ့အဲ့ဒီအချိန်မှာလီဗာပူးတင်းကိုသူတို့4ဂိုး2ဂိုးနဲ့သူတို့ရှုံးတယ်ချယ်ဆီကို2ဂိုးကိုမရှိနဲ့သူတို့ရှုံးတယ်ပြီးလို့ရှင်အာဆင်နယ်ကို2ဂိုး3ဂိုးနဲ့အိမ်ဝင်းမှာရှုံးတယ်နယူကာဆယ်ကို4ဂိုးကိုမရှိနဲ့အဝေးကွင်းမှာရှုံးတယ်နော်ဒီယန်ဖောရက်စ်ကိုအိမ်ဝင်းမှာ 3-1 နဲ့နိုင်တယ်ဆိုတော့နောက်ပိုင်းပွဲစဉ်တွေမှာဘန်လီနဲ့Forest ပွဲကလွယ်လို့ရှိရင်ကျန်တာဂျားထဲမှာ၄ပွဲဆက်တိုက်တီသူတို့ရှုံးထားတာပါ၄ပွဲဆက်တိုက်တီသူတို့ရှုံးထားတာဒါဟာဘယ်လို့မှအခြေအနေကောင်းမနေဘူးပေါ့ဒါဟာဘယ်လို့မှအခြေအနေကောင်းမနေဘူးဆိုတော့ဒါကြောင့်မနော်လက်ရှိစပါးအတွက်ကဒီပွဲကတော်တော်ကြီးကိုမလွယ်တာပါဘာကြောင့်လဲဆိုတော့ Manchester City ဆိုတာကနောက်ပိုင်းပွဲစဉ်တွေမှာသူတို့ရှုံးနေဆိုတာကဘယ်နဲ့သွားရှာမှမသိတော့ဘူးမှတ်မှတ်ရရအာဆင်နယ်ကိုရှုံးနေပြီးကြတဲ့ကနောက်ပိုင်းပြိုင်ပွဲဆိုမှာ City ရှုံးကောရှုံးနေရလားမသိဘူးမိနစ်90တော်တွင်ပါလေဟိုဘာလဲပင်နေဒီဆုံးဖြတ်ဒီဘာတွေကလွယ်တယ်စီတီရှုံးဝရှုံးသေးတယ်ကျွန်တော်မထင်ဘူးအခုလက်ရှိမှာဆိုလို့ရှင်လည်းပဲကျွန်တော်ခုနှစ်ကလည်းဖူလန်ကို 4-0 နဲ့နိုင်တယ်ဝူဘန်ဟန်န်ကို 5-1 နဲ့နိုင်တယ်ဖောရက်စ်ကို 2-0 နဲ့နိုင်တယ်ပြီးလို့ရှင်ဘရိုက်တန်ကို 4-0 နဲ့နိုင်တယ်ချယ်ဆီကို 1-0 နဲ့နိုင်တယ်ပြီးလို့ရှင်ကျွန်တော်လူတန်ကို 5-1 နဲ့နိုင်တယ်ပယ်လစ်ကို 2-4 နဲ့နိုင်တယ်အက်စတန်ဗီလာကို 4-1 နဲ့နိုင်တယ်ဆက်တမမန်ချက်စတာစီးတီးကနောက်ပိုင်းမှာဂိုးတောင်ရိုးရိုးတွင်းတာမဟုတ်ဂိုးပြတ်တွေပါတွင်းတော့တာဆိုတော့စီတီအနေနဲ့အဝေးဝင်းလာကစားတဲ့နေရာမှာကျွန်တော်တို့နိုင်ပွဲရဖို့ဆိုတာမျိုးကြီးကသူတို့ဘက်မှာအများကြီးချန်ရှိတယ်ပေါ့အထူးသဖြင့်ဒီယာဒီမှာကျွန်တော်တို့ပြိုင်ဘက်ဖြစ်တဲ့စပါးရဲ့ဘက်ကနောက်တန်းကတအားပေါက်တယ်နောက်တန်းကတော်တော်ကိုပေါက်တာတိုက်စစ်မှာကစားပုံရ OKA အန်ဒီရပေးနိုင်တယ်ကွင်းလယ်မှာလည်းကျွန်တော်တို့ဘောနော်ဒီအဆင်ပြေအောင်ကစားနိုင်တယ်ဒါပေမဲ့နောက်တန်းဟာတအားကိုဂိုးပေးရတဲ့နေရာမှာပါတယ်စပါးကဆိုတော့လက်ရှိဘောနော် City ရဲ့ဘက်က goal different အရာလဲသူတို့ကအာဆင်နယ်ကိုမှီဖို့၃ဂိုးလိုနေတာသုံးခုလူနေတဲ့အချိန်မှာသူတို့ကအမှတ်ရဖို့တွေမဟုတ်ဘဲနဲ့တက်နေတဲ့များ goal different မှာရအောင်ရှော့ချမဲ့နေထားမှာရှိတယ်။ဒါမှနောက်ဆုံးပွဲစဉ်ကြလို့ရှိရင် goal different ကစကားအများကြီးပြောကောင်းပြောသွားနိုင်တယ်ဗျာ။တကယ်လို့သူတို့နိုင်နေဆိုလို့ရှိရင်တော့
ဖလားကမန်ချက်စတာစီးတီးလက်ထက်မှာရှိနေပြီလို့ကျွန်တော်ပြောလို့ရတယ်။ဒါကြောင့်မလို့ CD အနေနဲ့နောက်ပိုင်းပွဲစဉ်တွေကိုကျွန်တော်ကြည့်ရင်နိုင်ပွဲတွေမဟုတ်ဘဲနဲ့ဂိုးတွေပါပြတ်အောင်သူတို့ဆွမ်းဆောင်နေတယ်ဆိုတော့ဒီပွဲကလည်းမန်ချက်စတာစီးတီးအတွက်ကအခြေအနေကများပါတယ်။တခုရှိတာကမန်ချက်စတာစီးတီးကစပါးရဲ့ queen ကိုလာကစားတဲ့နောက်ဆုံးဘယ်နှပွဲလဲ၅ပွဲလားမသိဘူး၅ပွဲမှာသူတို့တပွဲပဲနိုင်ထားသေးတယ်လားမသိဘူး 1-0 ဆိုတဲ့ရလနဲ့ကျန်တာတွေအကုန်သူတို့ရှုံးထားတာစပါးကွင်းမှာဘယ်လိုမှအခြေအနေမကောင်းဘူးမန်ချက်စတာစီးတီးကဘယ်လိုမှအခြေအနေမကောင်းတာစပါးကွင်းမှာဆိုရင်ဒါဟာစီးတီးအတွက်တခုတည်းသောစိုးဝါးတဲ့အချက်ပဲစပါးကွင်းကိုလာကစားတဲ့နေရာမှာဒါပေမဲ့လို့ကျွန်တော်တို့ခုသိရမှာကလက်ရှိစပါးနီးပြသည်ရှေ့ဂွာဒီယိုလာရုံးကန်ခဲ့ရတော့ကလိုမျိုး defensive အသင်မဟုတ်တော့ဘူးကိုစီကိုကလူကလုံးဝ defensive ကစားတဲ့နီးပြမျိုးမဟုတ်ဘူးဘယ်လိုပွဲစဉ်ဖြစ်နေပါစေဘယ်လိုအခြေအနေဖြစ်နေပါစေ defensive ဆိုတာကသူစိတ်ကိုမဝင်စားတာဒါကစိတ်ပူစရာကောင်းတဲ့အချက်ပဲManchester City ကရှေ့စပါးနဲ့ပွဲစဉ်ဒီမှာရုန်းကန်ခဲ့ရတဲ့ဆိုတဲ့အချက်လက်တွေတော်တော်များများပွဲစဉ်တွေတော်တော်များကိုကျွန်တော်ကြည့်ရင်သူတို့နဲ့ရှင်ကစားရတဲ့အသင်တိုင်းလုံးဝ defensive ကစားတဲ့နီးပြတွေကြီးပဲရယ်ဒီနေရာမှာတံပြန်တွေကိုသူတို့မထိန်းနိုင်ပဲနဲ့ရှုံနေကြတာဆိုတော့လက်ရှိဒီနေရာမှာစပါးရဲ့နီးပြ positive goal က high defensive line နဲ့ပါကစားတဲ့သူမျိုး Manchester City ရဲ့စိတ်ကြိုက် City ဆိုတာက counter attack လည်းကောင်းတယ်လို့ possession game လည်းကောင်းတယ်ဗျာတော့သိတယ်မလားဆိုတော့ဘယ်လိုမှကျွန်တော်တို့ဗနော်ဒီစပါးအတွက်ကဒီ Andy ကင်းနေတဲ့အနေထားမှာမရှိဘူးအဲ့တော့လက်ရှိလိုတဲ့မှာဆိုလို့ရှိရင်စပါးအနေနဲ့ဒီအိမ်ကွင်းမှာဒီတစ်ခါတော့ Manchester City ကိုတိုင်ပတ်သွားမလားပေါ့ City ရဲ့ဘက်ကလည်း okay သူတို့တည်ထားပြီးသားငါတို့ဒီပွဲကိုနိုင်မရမယ်ဘလူနီးနေပဲဖြစ်ဖြစ်ငါတို့နိုင်မရမယ်ဂိုးမပြတ်ရင်တောင်မှသုံးဖက်တီရဖို့အရေးကြီးတယ်ဒါမှသာလျင်နောက်ဆုံးကစားတဲ့ပွဲစဉ်38တစ်ချိန်နဲ့ကစားတဲ့နေထားမှာသူတို့ဘက်မှာအမှတ်အသားနဲ့သူတို့ကအခြေအနေကောင်းနေမှာဆိုတော့ City တွက်ကဘလူမှ shot တွေလို့မရဘူးစပါးကလည်းကျွန်တော်ခုနကပြောသလိုပဲ Aston Villa ရှုံးဖြစ်ဖြစ်အစရမီလာလဘောက်ဒီကိုနိုင်သွားရင်တော့တမျိုးရှုံးသွားပြီဆိုလို့ရင်သူတို့ရဲ့ Champions League ဝင်ခွင့်ဒီအခြေအနေအများကြီးကောင်းနေဒါကူသူတို့ကရအောင်နိုင်အောင်သူတို့ကစားဖို့ကြိုးပမ်းမှာဒါကြောင့်ဘောနဒီနှစ်သင်းစလုံးမှာကကိုစီကိုဒီမျှော်လင့်ချက်ကြီးကျွန်တော်ရှိပါတယ်ဒီထဲမှာမှကျွန်တော်ဘောနဒီစပါးကတော့အစရမီလာဘလို့ဖြစ်မလဲဆိုတာကိုစောင့်ကြည့်ဖို့လူကောင်းလူသေးတယ်ပေါ့ဗျာဆိုတော့ဒီဒန်ယာအသင်းနေဒန်ယာလူစင်းတွေကိုကျွန်တော်ကြည့်ကြည့်ရရင်စပါးဘက်မှာကရစ်ချာလီဆန်ဒီဒန်ယာပြတနာကြောက်ပေါ့နော်သူဘရာဇီးလက်ရွေးစင်မှာလည်းသူမရွေးခံခဲ့ရဘူးပိုစတီကိုဂလူကလည်းပြီးခဲ့တဲ့ weekend မှာတော့ငါဟုတ်တယ်ဒီကစားမဖြစ်သူမပါနိုင်ခဲ့ဘူးဒန်ယာကြောက်ဆိုပြီးတော့သူ confirm လုပ်ထားတယ်ဆိုတော့တီမိုဗာနာတို့ဗန်ဒေးဗီးစ်တို့နော်ဆော်လမွန်တို့ရိုင်ယန်ဆစ်စတန်တို့ဖရော့နော်ပြီးလို့ရှိရင်ဖော်စတာတို့ဗောနော်ဥဒူဂီတို့နဲ့အတူတူယာဒီကုံတိသူကနားတော့မှာဗောဗျာဆိုတော့ Amazon Ryan တို့ဆိုလို့ရှိရင်လည်းလက်ရှိမှာကျွန်တော်နေတယ်ဗောနော်ပြန်ပြီးတော့ပါပြီဆိုပြီးတော့ကျွန်တော်သိရတယ်တိုးတော်လည်းပဲ Oliver Skip ကိုတော့ဘယ်ချမ်းမှာသူတုံးသွားမဲ့အနေထားမျိုးပါ Burnley နဲ့ပွဲစဉ်မှာလည်းသူ့ကိုပဲထည့်လာတယ်ဗောနော်ဆိုတော့ Manchester City ဘက်မှာတော့ Nathan Ake ကြီးကျွန်တော်တို့ဟိုတနေ့ကပွဲမှာဒဏ်ရာပြဿနာရသွားတာကလွှဲရင်ကျွန်တော်ထူးထူးခြားခြားအများကြီးရှိမနေဘူးပေါ့ Jack Grealish တို့ပါလို့ဆိုလို့ရှိရင်လက်ရှိမှာအဖျားကနေတက်တာလာပြီဆိုတော့ဒီပွဲလူစင်းနေမှာပါလာဖို့ကျွန်တော်ရှိတယ်ကိုင်းဝေါ်ကာကဟိုတနေ့ကအိုက်ကန်ဂျီအပါရီဒီအိုက်ကန်ဂျီနေရာမှာဝင်ကစားပြီးတော့အိုက်ကန်ဂျီကိုဒီဘက်ကိုရွှေ့လိုက်တယ်ပေါ့ဗျာဆိုတော့ဒါကတော်တော်ကိုသူတို့မှလူစင်းရင်ဘယ်လောက်တောင့်တယ်လဲဆိုတော့ပြတာပေါ့ဆိုတော့လူစင်းရင်ကကျွန်တော်ကြည့်ရင်စပါးကတော့ဗီကာရီယိုရှိမယ်နောက်တန်းမှာပက်ထရိုပူရိုရဲ့ဗန်ဒီဗန်ရဲ့ရိုမဲရိုရဲ့နဲ့အမဆန်ရိုင်ယန်ကိုပဲထည့်လာလိမ့်မယ်လို့ထင်တယ်ကွင်းလယ်မှာတော့ဘဇူမာရှိမယ်ဘန်တန်ကာရှိမယ်ပေါ့နံပါတ်10တို့မှာတော့မက်ဒီဆင်ပါလာလိမ့်မယ်ထင်တယ်တောင်မန်တစ်ဖက်ကစွန်နဲ့ကျွန်တော်တို့ဒါစပါးတိုက်စစ်ကတော့စွန်ဖြစ်မှာလိမ့်မယ်နော်ကျွန်တော်ဘရန်နယ်ဂျွန်ဆန်ရှိမယ်ကလူဆက်စကီရှိမယ်ပေါ့CDF ဘက်မှာတော့ကျွန်တော် Ederson, Walker, Stone, DS, Gavario ဆိုတဲ့ကစားမတွေပါမှာပဲ။နော်ဆိုတော့ဒီဗာလေဒီ Nathan Ake ရတော့ပါမှာမဟုတ်ဘူး။ Gavario ကလက်ရှိမှာတအားကောင်းနေတာပါ베ချမ်းမှာနော်။ပြီးလို့ရှိရင် Rodri နဲ့ဘယ်သူတွဲကစားလာမလဲပေါ့။ Rodri နဲ့တွဲကစားလာမှာကကျွန်တော်တို့ဒီဗာလေဘယ်သူဖြစ်မလဲပေါ့ဗျာ။ Rodri နဲ့ကကျွန်တော်တို့မှာ Banaro Silva တို့ရှိတယ်။ပြီးလို့ရှိရင်ကျွန်တော်တို့ဘောနော် Kovacic တို့ရှိတယ်။ Matthias Müller ကတော့ထားပါသူအရင်မှာပဲအများဆုံးရှိနေတယ်ဆိုတော့ De Bruyne တို့ရှိမယ်။ Doku တို့ Haaland တို့လက်ရှိမှာအရင်ခြေသွမ်းပြနေတဲ့ Foden တို့ပေါ့။ကျွန်တော်ကတော့ဗျာလက်ရှိစပါးကတော့အိမ်ဝင်းမှာဗောနော်အမြဲတမ်းဒုက္ခပေးလေးရှိတယ်ဆိုပေမဲ့ဒီပွဲမှာတော့သူတို့ရဲ့ခံစစ်က City တိုက်စစ်ကိုတားနိုင်လိမ့်မယ်လို့ကျွန်တော်မထင်ဘူး။ပြဿနာက High Defensive Line နဲ့ကစားတဲ့အသင်းဖြစ်တယ်လို့ခံစစ်ကိုအသားပေးတဲ့အသင်းမျိုးလည်းမဟုတ်တော့အရင်ကတည်းကတိုက်စစ်မှာဗောနော်တောက်လျှောက်စလို့ခြေသွမ်းကောင်းတဲ့ Manchester City နဲ့တွေ့တဲ့အခါCity ကတော့နိုင်ဦးမယ်လို့ကျွန်တော်ထင်တယ်။ City ကနိုင်ဦးမယ်လို့ကျွန်တော်ထင်တယ်။သူတို့တွေတခုတည်းသောမျှော်လင့်ချက်ကတအားဘာလဲဒီစပါးကွင်းဆိုလို့ချင်းတိုင်ပတ်တယ်ဟိဒါပဲရှိတာ။ဆိုတော့ကျန်တာတွေအားလုံးက City ဘက်မှာအားသာချက်တွေအများကြီးပါ။စပါးကတိုက်စစ်ကွင်းလေကစားပုံကောင်းပြီမြေ position ကစားပုံကောင်းပြီမြေခံစစ်ကလုံးဝကိုအဆင်မပြေဘူး။ဆိုတော့နှစ်ဖက်တင်းနှစ်ဖက်စလုံး twin ကိုများမဲ့ပွဲလို့တော့ကျွန်တော်ထင်တယ်။ twin ကိုများမဲ့ပွဲလို့တော့ကျွန်တော်ထင်တယ်။ဆိုတော့ညီကတို့ရောဒီပွဲမှာဘလူးရက်တွေထွက်ပေါ်လာမယ်ထင်ကြလဲ။ဆွေးနွေးကြပါအောင်။ကြည့်ရှုပါပြီးတဲ့ညီကအားလုံးကိုချစ်သူများတွေပါတယ်။ဒါနဲ့ဒီပွဲက
မနက်ဖြန်မှာကျွန်တော် watch တောင်ရှိပါတယ်ဒီပွဲကတကယ်ကိုအဆုံးဖြတ်ပွဲလဲဖြစ်ကောင်းဖြစ်နိုင်တဲ့အနေအထားမျိုးဆိုတဲ့အတွက်ပါနော်ပရိသတ်တွေလည်းစိတ်ဝင်စားဖို့ကောင်းနေပေါ့ဗျာ watch တောင်ရှိပါတယ်လာပြီးတော့ join ကြဖို့လည်းမျှော်လင့်ပါတယ်ကြည့်ရှုပါပြီးတဲ့ညီကိုများအားလုံးကိုကျေးဇူးများကြီးတင်ပါတယ်